မြန်မာနိုင်ငံအတွင်းရှိကြိုက်ထီယိုဆန္ဒရှင်စီတော်အပါအဝင်တကိုးကြီးဖျားရီဖူးမြော်ဖို့နဲ့ရေမြေတောတောင်တဘာဝအလှအပများကိုလေ့လာဖို့ဗီယက်နမ်ထိုင်းနဲ့အိန္ဒိယနိုင်ငံသားတွေဟာကိုပိုင်ဆိုင်ကယ်ဆယ်စီကိုပိုင်ကားတစ်စီးနဲ့မြန်မာထိုင်းနယ်စပ်များရီအပြည်ပြည်ဆိုင်ရာဝင်ထွက်ပေါင်းမှတစ်စင်းဇွန်လ16ရက်နေ့မနက်ကဝင်ရောက်လည်ပတ်ခဲ့တယ်လို့သိရပါတယ်ဟိုတယ်ခရီးသွားလာရေးဝန်ကြီးဌာနနဲ့ခိုင်လင်းထွန်းကော်မတီလီမိတက်တို့ပူးပေါင်းပြီးခရီးသွားလုပ်ငန်းဖွံ့ဖြိုးရေးအတွက်ဇွန်လ15ရက်နေ့မနက်ကဗီယက်နမ်၁၁ဦးထိုင်းနိုင်ငံသား၃ဦးစုစုပေါင်းခရီးသွားဧည့်သည်၁၄ဦးရောကိုပိုင်မော်တော်ယာဉ်တစ်စီးမော်တော်ဆိုင်ကယ်ဆယ်စီးနဲ့ဝင်ရောက်လည်ပတ်ခဲ့တာဖြစ်ပါတယ်ဗီယက်နမ်နိုင်ငံသားအများစုပါဝင်တဲ့ခရီးသွားတွေကိုကော်မတီဧည့်လန်းညွန်ဦးဝင်းစော်ဦးကရှေ့ပြေးမော်တော်ယာဉ်နဲ့ခေါ်ဆောင်သွားခဲ့ပြီးကြိုက်ထုံနေပြည်တော်ပကံပြည်ရန်ကုန်မော်လမြိုင်မြို့များကိုတွားရောက်လည်ပတ်ခဲ့တယ်လို့သိရပါတယ်။ဇွန်လ22ရက်နေ့မှာမြရီမြို့ကိုပြန်လည်ရောက်ရှိမှာဖြစ်ပြီး၎င်းမှတစဉ်ထိုင်းနိုင်ငံပြန်လည်ထွက်ခွာမှာဖြစ်ပါတယ်။ပြည်ပခရီးသွားများဝင်ရောက်လည်ပတ်မှုမှာအစဉ်ပြေချုံးမွေ့စေရေးအတွက်ချစ်ကြည်ရေးတရားမှလာရောက်ကြိုဆိုပြီးလိုအပ်တာတွေကိုကိုညီဆောင်ရွက်ပေးနေသူမြရီခရိုင်ဟိုတယ်ခရီးသွားညွှန်ကြားမှုဦးစီးဌာနမှဦးစီးအရာရှိဒေါ်ချောကြည်ကြည်ကခုလိုပဲပြောပါတယ်။ဒူဒူပကောင်းရာဇနဝရီကပွင့်လင်းရာဒီဖြစ်တဲ့အတွက်ဆယ်ခုရှိပါတယ်ကာကီးတင်ပြေကာရမန်ဒူကာကီးတင်ပြေကာစီ40နဲ့ဆိုင်ကယ်စီ30ဇန်နဝါရီမှာဝင်ရောက်ပါတယ်ဇန်နဝါရီကခုပြီးခဲ့တဲ့မေလမှာတော့နည်းနည်းသွားပါတယ်မေလမှာအခုဇွန်လမှာခုကပြန်ဝင်လာနှစ်ဖွဲ့ရှိပါတယ်ထိုင်းနိုင်ငံသားအခုဆိုင်ကယ်ဆယ်ကားတစ်စီးကထိုင်းနိုင်ငံသားဒီကြားဗီယက်နမ်နိုင်ငံသားတွေဖြစ်ပါတယ်နောက်ကကိုစီလာမဲ့ဖွဲ့ကတော့ထိုင်းနိုင်ငံသား22ဖွဲ့ပါတယ်သူကအဓိကသွားမှာကတော့မြောက်ဝတီကြိုက်ထုံတစ်ဖွဲ့စလုံးကကြိုက်ထုံသွားပါမယ်ကြိုက်ထုံကနေမှနေပြီးတော့ပကံနေပြီးတော့ရန်ကုန်ကနေဟိုကနေဖန်ဝင်ပြီးတော့မြောက်ဝတီနဲ့ရက်ဆက်မယ်ဖြစ်ပါတယ်တက်ရက်ပါတစ်ဖွဲ့စလုံးတစ်ဖက်ပါနောက်တစ်ဖက်22ရက်နေ့ကိုမြောက်ဝတီနဲ့ပြန်ဖတ်ပါမယ်ဟုတ်ကဲ့သူတို့အဓိကသွားမှာတော့ကြိုက်ထုံကိုထိုင်းနိုင်ငံသားတွေနဲ့ရန်ကုန်နိုင်ငံသားနိုင်ငံသားတွေအများကြီးရောက်ရရှိပါတယ်ကဘာနဲ့ခီးသွားနေဒီတနေ့ကိုသူပေါင်းမြောက်ဒီဝင်ပါနေပြီးတော့ဝင်သွားထွက်ရောတရားခန့်ဝင်ဆက်ပါတယ်ဇွန်လ15ရက်နေ့မနက်ပိုင်းကလည်းထိုင်းနိုင်ငံသား22ဦးအိန္ဒိယနိုင်ငံသား2ဦးတို့ဟာမိမိတို့ကိုယ်ပိုင်မော်တော်ယာဉ်ကိုစီးနဲ့မြန်မာနိုင်ငံမြရီနယ်စပ်ကိမှဝင်ရောက်လာခဲ့တယ်လို့လည်းသိရပါဗျ။ DNT မြန်မာ Travel Company Limited ရဲ့စီစဉ်ဆောင်ရွက်မှုနဲ့ဝင်ရောက်လာခြင်းဖြစ်ပြီးကော်မတီအလန်ညောဦးသိန်းနိုင်ဦးဆောင်ကမြရီမြို့မှာအာရှလမ်းအတိုင်းထွက်ခွာပြီးမြရီ၊ကြိုက်ထီယိုဖအံ၊ဒဝဲ၊ဘိတဝဲမော်လမြိုင်မြို့များကိုတွားရောက်လဲပတ်မယ်လို့သိရပါဗျ။မြရီမြို့ကိုဇွန်လ22ရက်နေ့ပြန်လည်ရောက်ရှိကထိုင်းနိုင်ငံကိုထွက်ခွာမှာဖြစ်ပါတယ်။